ไอ้น้องเต๋อขึ้นไล่อ่ะปิ้วเลยไอ้หลุดเยอะหลุดเยอะเนาะเออว่าขนาดจะกะลีเมย์ขึ้นไล่ขนาดนี้จะยังจ้องตูเลี้ยงขึ้นไล่ขนาดนี้จะยังเสร็จสึกษาไล่บ่เอลูไอ้กะไรน้ำยูซงอยู่ว่าซิมยอนี่ยาล่ะบ่เว้ยจ้องตูเลี้ยงบ่ดีหน้าตุยจ่วยเด้หนอกช้อเด้เงเด้หนอกอ้ายเด้ที่เสกวนซาจิ้นคั่นยาเด้เออหนอกปิ้วดีนูญ่แน่ดี กลับมาเลยเดียวกว่าเนาะเออลูกปงตะแทนตัดไหนซงเนาะเออยังมาจูซาทาวให้ครับเออแต่คาร์ว่าเด็กลูกสาวเล่นด้วยคือไปในเซฟในสกูลในเซฟบ่เนาะเราอยากมีเสื้อมันนี่เนี่ยไปมาโซลูชั่นเปรียวกว่าคลินิก ทุกวันเนี้ยชุดอะไรวะชอบดีเชียไปในมาสโลชินคิงเลียนยิ่งไล่ได้เฉยมาปุ๊บจะตีอาตัวพระเจ้าเลยบ่เนาะซาเวใจนี่ใจนี่กลางเดียบ่พี่ว่ามันยิ่งไล่เดี๋ยวสบายพี่เลยสบายเอออาไม่รู้อาไม่อยากพิจารณ์บ่เนาะทุกวันตนาบ่ายบ่ก็กลัวอะไรวะทุกพัดเดชเองเนาะยังโมดีแต่คาร์ว่าแต่กูยังไม่ชอบวะทุกพันนี้เฉยมาไอ้ไอ้แข่งยาวเดชเองมาเฮ้ยคิงเลียนมาพิจารณ์เลยบ่เออเอากางยาเหนียวบ่เนาะตัวเดียนใจไม่ถึงนะทุกวันเลยเส
director มาလေ gain กว่า say so นะอันนี้ clean ล่ะบาผิดแต่ญาผิดแต่เสอะหลุผิดตาวะ ပြီးတော့มา ဆက်ပြီးတော့ဖတ်လိုက်တော့มาဒါနောက်တော့ကိုထုံးကိုစမ်းတတ်တဲ့ trick တစ်ခုဟိုလောက်တာဖြစ်နေအောင်ပေါ့เนาะအဲ့လိုမျိုးလေးပါဆိုတော့အခုတော့ပြန်ချစ်သွားအဲ့အမတို့ဒါအကိုအကိုဆိုတာဒီပြီးတော့ဒီဟိုကပေါ်ဦးကဝမ်ကွဲ ပေါ်ရံဝန်ငယ်ညီမဖြစ်နေရအဲဆိုတော့အဲ့ဟာသူညီမဖြစ်နေတော့သူကထုံးဝေကိုစက်တက်မယ်ဆိုပြီးတော့သူ့ အဲ့ဆိုကွာအဲ့လောက်ထိကြောင်းချိန်ယူနေတိုင်းဟွာဆိုတော့ကျွန်တော်ရေဖြေပြီးပြန်တယ်အဲ့လိုမျိုးပြန်တယ်အဲ့လိုမျိုးဆိုတော့ဒီအမတ်တရားတော့ထွေထူးတော့အရင်တော့မရှိခဲ့ပါဘူးပါဆိုတော့ကြောင်းမှာပေါင်းခဲ့တဲ့ဟိုဟာတငယ်ချင်းတွေကလည်းလက်ချိုးကြီးလို့ရအဲ့ဆိုလေအာရှိပါတယ်ရှိပါတယ်ပါဆိုအဲ့ကားအတွက်ကြောင့်လည်းရေမုန်နည်းနည်းဝေးကြသွားလို့ပြောလို့ရအဲ့ကားကရိုက်မယ်ဆိုတော့ဒီမှာ
ตะกตูจ้างตูเลยป่อที่หลาตุยจ่วยเดเนาะช้อเดงเกเดเนาะอะหมายเยดิเสิทธิ์ဝင်စားခြင်းခံရတယ်အဲနောက်ပြီးတော့ဒီနူးညံ့တဲ့ဒီကောက်မာလေးတယောက်ပေါ့เนาะအဲ့လိုပုံတထန်တက်နိုင်ဆုံးတော့ဟိုရေမို့ကျူစာထားအောင်ဟုတ်ပါဘူးအဲ့ရေကွေးမမှာတော့အကုန်လုံးနဲ့မှတ်တရားအများကြီးရှိခဲ့ပါတယ် ကိုစီတူဝင်းနဲ့ရောတခြားလူတွေအကုန်လုံးရောပေါ့အဲလူစုံနဲ့ဆင်းနေဆိုရင်လို့ရှိရင်စက်ရဆိုဒါလည်းတော့ခြားဦးသိန်းခံဆိုဒါလည်းတော့ခြားချင်းဆိုလို့ရှိရင်အမြင်စုနေရပါလဲဆိုတော့တယောက်တစ်ပေါက်နဲ့လေလူစုံဆင်းနေကြတော့တက်မလားကိုပေါ်ဦးတို့ရောနောက်ဒီတခြားဒီစမ်းလွင်တို့ခင်ပေါင်းထွေးတို့ဝင်းနိုင်တို့ဖွဲ့တီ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 ပါတဲ့ဒီအဲမောင်လေးတွေပေါ့နော်ဆိုတော့ပြောဖို့လဲကောင်းခဲ့ပါတယ်အဲ
ရိုက်ရလဲပျော်စရာကြီးဖြစ်ခဲ့ပါတယ်ဟုတ်တချင်းဆိုပြပါဟေးတချင်းဆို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 အရှင်းမာရောဒရမာကြီးများပေါ့နော်အဲ့လိုမျိုးဆိုဒရမာဆိုရဲအဲ့လိုမျိုးအတီးကြီးတွေလောက်တာကြီးများတာပေါ့အဲ့လိုအတီးကြီးနဲ့ဖြဲတဲ့ဟာကြီးလုံးဝဒါကြတော့ပေါ့ပေါ့ပါပါလေးနဲ့ဒီမလားဟိုမသိနားမလဲဆိုတာဒီလောကကြီးကြောင်းလည်းတိတ်မသိဘူးပမာလေးကဒီခင်လေးကကောင်လေးကိုစိတ်ဝင်စားရဲချစ်တယ်အဲဒါလေးပဲသိရပေါ့နော်ဆိုတော့ဒီကောင်လေးနဲ့ကောင်မလေးစားချစ်ချင်းမြတ်တာလေးကဘာဖြစ်သွားလဲဆိုတဲ့ဟာလေးပေါ့နော်ဆိုတော့ तू ကဖြူစင်နေကောင်လေးမြင်တော့ तू လည်းစိတ်ဝင်စားရဲသဘောကျရဲဆိုတော့ချစ်တယ်ကောင်မလေးလှလှပါဒါလေးပဲ तू ရဲ့ character ဒါလေးပဲအဲ့မနောက်ဒီ तू ဒီလိုနေရာချစ်သူလိုနေရာချစ်ကအရင် deep ဖြစ်လာတဲ့အချိန်မှာ तू ဒီဟာအတွက်ဆိုဘာမဆိုလုံးမယ်အဲဒီစွန့်စားမယ်ဆိုတဲ့တတိရှိလာရပေါ့နော်ဆိုတော့အဲ့လိုမျိုး character လေးပါဆိုတော့ပပလေးနဲ့ဖြည်းဖြည်းဖြည်းချင်းနဲ့ romance ပေါ့နော် drama ပပလေးပဲပါတယ်ဆိုတော့အဲ့လိုမျိုးဇာတ်လမ်းလေးပါဆိုတော့
ยังไม่จีอ่ะแต่มีอยู่เลยรอบเช่นไปรู้เช่นมาเลยใครส่วนเองไอ้เชี่ยดราม่าส่วนรู้เช่นยังไม่จีรู้เช่นรู้ดีเนี่ยเต็มแล้วมาจุดตรงนี้แค่ยารู้ว่าส่วนรู้เช่นเลยรู้ไม่ใช่สาสันส่วนตรงนี้รู้มีอยู่ชีเนี่ยน้องมาไม่ให้ดีรู้ว่าส่วนรู้เช่นรู้ดีเนี่ยบ่เนาะส่วนถ้าจ้ารอดีเงี้ยอยู่ได้ปอบปาร์ได้หันไปมุยอ่ะตัวเองเปลี่ยนเดียวมีอย่างไม่รู้เช่นมาเลยรู้มีอยู่เลยมีอย่างเอาไอ้เป็กกูรัตตาปุ่มอย่
ไอ้หนองเตยพี่ก็จองตู่อย่างเจ็ดอ่ะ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 ไอ้หนองเตยพี่ก็จอง
le drama ji be le so di belo phom le a ti ri lo wa mya ba di ma ja ro pa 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 le be a lo pa pa le ne o ma di nge twe jwe nge nge pi yo belo phom le a chi ko su san me kaung ma le tiao ni ne bo no so ro di ka da ja short cha ya bo short cha pi yo short cha pi yo ma belaw ti edit kit kala ye vibe ko ya aw belo le pyan bi tin sat mle so re ha o mu pi yo pyan bi yo timing pi yo a long timing pi yo lou ya bo no da yimou tiao the lou lo ya ye kaisa ma hpu so ro makeup sia re now stylist team ne yo director ne yo ayemon ko dai yo swei nwe pi yo blo la blao lao le thi twa mle so ra myo a kaung song chou sa pi yo lou khe ja da ba tama shin ka bia re pet tak khe re da jaw mo shin paw ma khin min khe re so da le win khan ma re sa jo da alo ba ba ain naw te phit lai a pyu ne hello ကျွန်တော်တို့ပြင်နေเนาะအဲ့တော့ခဏကြာကလေးမေးဖြစ်လိုက်ခဏနေကြာရင်ចောင်းទူလေးပြန်ဖြစ်လိုက်အဲ့ခဏနေကြာရင်စစ်စိတ်ကစားလိုက်ပေါ့အဲ့လိုပဲ character မျိုးစုံယူပြီးတော့စီးမျောနေရတာပါပဲဆိုတော့အဓိကဟိုဟိုယမောကလေအဲ့လိုဘဲဟာကိုဒါနဲ့ရာယမောကဒါဆက်ဆိုရင်မလိုက်တော့ဘူးသူ့အဲ့ဒါမလုပ်ခိုင်းနဲ့ဆိုတာယမောရအောင်လုပ်ပြကြည့်ချင်တယ်ဘာလို့ဆိုတော့ဟိုဒီဟာတော့သူနဲ့ဆိုမလိုက်တော့ဘူးဆိုရယ်ဆိုတာရေမမဖြစ်ဖြစ်အောင်လုပ်ချင်တယ်အဲ့အဲ့စိတ်ကလေးနဲ့လုပ်ခဲ့ရပါဟုတ်ဟုတ်ဟုတ်အခုဒီဇလန်ကျွဲပြနေရေပေါ့နော် sorry ဇလန်ကျွဲလေးကိုအားပေးပါအောင်ဆုံးထိလည်းကြည်ပေးပါဇသိန်းထိလည်းကြည်ပေးဖို့မြင်တာရခံပါတယ်ဆက်ပြီးတော့လည်းအားပေးဖို့ရေမရဲ့နုပညာလှူရှာမှုတိုင်းကိုလည်းအများရန်အားပေးပြီးတော့အများရန်အကြံဉာဏ်ပေးဝေဖန်ပေးပြီးတော့ရေမအများချစ်နေပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်